အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့လေတိတ်ဘာဖြစ်ဘာမှပြည့်တဲ့ရတော့ဗျာတခုမဟုတ်တခုပေါ့ဗျာဟုတ်လားဒီတလောက်တိုင်းပြည်ဒီလောက်ကြီးဖြစ်နေပြီးတော့သူတို့တောင်မှသေကန်ပေါင်းလဲဖြစ်နေတဲ့အချိန်မှာတောင်ဒီစစ်အစိုးရဖက်စစ်အစိုးရကနော်တခါလေဗမာမွတ်စလင်တွေအပေါ်ရိုဟင်ဂျာတွေအပေါ်ဆက်ပြီးတော့ရုပ်မာခြင်းနဲ့စိတ်ကရှိနေလို့ရှိသေးတယ်နော်အစင်းစင်းကကောင်းနေလေဒါစစ်တပ်ကလာတဲ့ကောင်းတွေအုပ်ချုပ်ရေးမှုတွေအစင်းစင်းကနော်ပလီတွေဖြစ်တဲ့ဟာကိုပြင်နေတော့မပြင်လို့ဘလူးအခွင့်ပေးလဲဘာလဲပိုက်ဆံလိုချင်တာလူတွေရှိရနော်အဲ့လိုမျိုးတွေပေါ့ဗျာအခုလဲဘာလဲဆိုတော့ဒါရမဲတဲ့မြို့ကနေပြီးတော့မှဒါစာထုတ်တဲ့ဟာနဲ့ဒီဟာအလုံးအတွက်အတူတူပါပဲဗျာနော်အဲ့တော့ဘာလဲဆိုတော့လမ်းညွန်မှားကြားချက်အပေါ်လိုက်နာဆောင်ရွက်သွားရန်အကြောင်းကြားခြင်းဒါကြောက်လန့်ပြီးတော့လည်းဖြစ်တယ်လို့ねရိုက်ပြီးပေးလိုက်တာနော်အဲ့တော့တိုင်းဒေသကြီးတာနာရေးမှုရုံးရဲ့နော်တာနာရေးမှုတိုင်းဒေသကြီးမိုင်းတိုင်းရပေါ့ဗျာ9ရက်5လမေလ9ရက်နေ့က2024ရက်စွပ်ပါစာမှဒါအစိုးရဟာပဲ25ကြီးတဲ့အတူတယ်1.315ဒါနဲ့ဒါအရနော်28ရက်နေ့3လအော်ဒါဒီမဲ့ပတ်သက်ပြီး28ရက်နေ့3လနော်အဲ့တုန်းကဒါ28ရက်3လမှာသူတို့ဒါနော်ငရင်လှုပ်လို့အဲအကြောင်းဘုရားဇေဒီပထိုးတာနဲ့နေကအဆောက်အဦရဲ့ပလီခရစ်ယာန်နဲ့ဟိန္ဒူဘုရားကျောင်းများထိခိုက်ပျက်စီးခဲ့ခြင်းနဲ့ပတ်သက်၍အစင်းများအောက်ပါလမ်းညွှန်မှာချက်ကိုသိရှိလိုက်နိုင်ရန်ဆောင်ရွက်နိုင်သိရှိလိုက်နာဆောင်ရွက်နိုင်ပါရန်ရည်ညွှန်းပါစာဖြင့်အကြောင်းကြားလာပါသည်ငရင်ကျောင်းထိခိုက်ပျက်စီးသောပလီနှင့်ခရစ်ယာန်ကျောင်းများအားနော်အဲ့တော့ကျတော့ဖယားတွေပထိုးတွေဘုံကြီးကျောင်းတွေဇေဒီတွေနောက်ကျတော့ဟိန္ဒူဖယားကျောင်းတွေကလာတာပြောနေတာဟိန္ဒူဖယားကျောင်းတွေကကိစ္စမသိအများကြီးလည်းမဟုတ်ဘူးဗျဟိန္ဒူဖယားကျောင်းတွေကျလှုပ်ချင်လို့လှုပ်ဗျဟုတ်ပြီနော်အဲ့တော့ပလီနဲ့ခရစ်ယာန်ဖယားကျောင်းတွေနော်ဒါတွေဦးကြတော့မူလအရွယ်အစားတိုင်းတာပြန်လဲဆောက်လုပ်ခွင့်ပြုတာနော်ဟုတ်ပြီနော်အဲ့လိုအမိန့်ထုတ်တယ်အဲ့ဒီအမိန့်ထုတ်တာကြောင့်မလို့နော်အဲ့ဒါဆောင်ရွက်တော်ဖို့ဟာအတွက်နော်ညွန်ကြားရေးမှုတိုင်းဒေသကြီးတာနာရေးမှုရုံမှန်လေးဥက္ကဋ္ဌခိုင်စီမံခန့်ခွဲရေးကော်မတီရမဲတင်နော်ပြောဝဲနော်ဦးစီးရမြို့နယ်တာနာရေးဦးစီးပြောဝဲမြို့နော်အကြောင်းကြားတာအဲ့တော့ကျတော့ဒါတွေကဒီလိုတွေပြောလာတော့ကျတော့ကျွန်တော်တို့ကပြန်ပြီးတော့ကျွန်တော်ဟိုဟာမိတ်ဆွေရောက်ကပို့လိုက်ပါတယ်နော်အဲ့တော့ဒါလေးနော်ဘာလဲဆိုတော့ငရင်တန်ခံရတဲ့မြန်မာနိုင်ငံကိုရေးတာပါလေအဲ့လိုကြီးဖြစ်နေလူတွေရေးတယ်ထားပါတော့ကျွန်တော်လည်းမပြင်နိုင်ပြီနိုင်ငံအတွင်းမှာပလီများတွင်လူအသေးပြောက်များရခြင်းပါနံပါတ်1လူငယ်သောနှစ်တရာကျော်ကဆောက်လုပ်ခဲ့ပြီးခင်မမီခိုင်ငန်းမှုမရှိခြင်းစဆောက်တာအုတ်မြစ်အပေါ်ရန်လေးနဲ့ပါပြင်တာလေးတော့တစ်ခါလေးရှိတာပေါ့လေတိုးတက်လာတော့ပလီဝင်ဦးရေနော်ဂျမာတ်လို့ခေါ်တာပေါ့ဗျာပလီဝင်ဦးရေတွေရဲ့နှစ်စဉ်ဂျမာတ်စရင်ရတည်နိုင်ပါတယ်ပလီအကျယ်ဝန်းလောက်ငှမှုမရှိပဲတကားဘောက်ကလည်းကျင်းချင်းလေးကနေစုပြုံတိုးထွက်ကြလူအလုံးအပြင်ကိုမြန်မရောက်နိုင်တာကြောင့်မလို့ဒါတရားတွေများတယ်နံပါတ်2ကတစ်ကခိုင်ငန်းမှုမရှိဘူးနှစ်တရာကျော်ကအဟောင်းကြီးတွေနံပါတ်2ကပလီအပေါက်လေးတွေကသေးတယ်လူတွေကကြက်တက်နေတယ်နံပါတ်3ကငရဲအားပြင်းလို့အဲ့ဒါကြောင့်မလို့ဆိုသိနိုင်ပါတယ်ဒါကြောင့်မလို့နံပါတ်1ခင်မီရဲ့ပစ္စည်းတွေနဲ့ဘီလူကလက်ရပုံစံနေနဲ့ခင်မီဖွဲ့စည်းတိဆောက်ပုံတို့ဖြင့်စောက်ခွင့်ပြုတာဒါအရင်တိုင်းပဲလို့ဆိုတော့မဟုတ်ဘူးဗျနော်ခင်ဗျားတို့လူအုံကနေမှဟုတ်ကဲ့လားဗျဒါတော့ကြည့်လူတွေတေထားတာပလီတွေနဲ့မှလောက်တော့တေထားတာဒါနောက်တစ်ခေါက်ထပ်တေအောင်လို့လားဗျနော်ခင်ဗျားတို့အများဖြင့်ခင်ဗျားတို့အဲ့ဒီထဲဟာတွေကဗုဒ္ဓဘာသာတွေကြီးပဲဗျနော်ခင်ဗျားတို့ဗုဒ္ဓဘာသာချင်းပြန်ထိန်းကြပါဗျနော်စစ်တပ်ကစစ်ခွေးတွေဗုဒ္ဓဘာသာတွေနော်အဲ့ဒါအကုန်လုံးမကောင်းတာမဟုတ်ဘူးအများကြီးပဲကောင်းပါတကယ်ချင်းတွေဗုဒ္ဓဘာသာတွေအများကြီးပဲဗျနော်လူ1000ပဲ900ကျော်ကောင်းနေတာဒီစစ်တပ်ကကောင်းနေပဲမဟုတ်တရုတ်လုံနေတာနော်ခွေးမသာစစ်တပ်ကကောင်းနေနော်စစ်တပ်ကလာတဲ့ဟာ admin တွေအစင်းစင်ကလည်းစစ်တပ်ကကောင်းနေကြီးပဲဒေါ်စုလက်ထက်မှာလည်းဘာမှလုပ်လို့မရဘူးဒါတွေဆက်လုပ်နေတာပဲအဲ့တော့ခင်မီပစ္စည်းနဲ့ဘယ်သူကလဲရပုံစံနဲ့ခင်မီဖွဲ့စည်းတိဆောက်ပုံနဲ့ပြင်စောက်ခွင့်ပြုရန်ဆိုတာရဲ့ပฏิပိုင်မြေရှိလျက်အကျယ်တိုးချက်ခွင့်ပေးဖို့
ပလီပိုင်မြေရှိသေးတယ်ဆိုရင်ကျဲအကျဲချက်ဖို့ခင်မီနော်မြေမရှိဘူးဆိုရင်အထက်တိုးဆောက်ခွင့်ပြုပါရန်ရှင်းရှင်းလေးပဲဗျနော်အဲ့ဒါကြောင့်မလို့ခင်မီဟာနဲ့လက်ရာနဲ့ဘိသုကပုံစံနဲ့ခင်မီဖွဲ့စည်းတည်ဆောက်ပုံနဲ့ဆောက်ခွင့်ပြုရန်ပလီပိုင်မြေကိုအကျယ်ရှိရဆိုရင်မြေအကျယ်ကိုဆိုရင်ရှိတယ်ဆိုရင်မြေရှိတယ်ဆိုရင်တိုးချက်ခွင့်မြေမရှိရင်အထက်တိုးဆောက်ခွင့်ပြုပါရန်တက်ဆက်ရပလီများအနေဖြင့်စည်ရင်းစရာတိကျစွာသာသနာအဖွဲ့အစည်းများမှတဆင့်တော်၎င်းနိုင်ငံတော်အုပ်ချုပ်သူလူကြီးများထံတိုက်ရိုက်ပလီများအလုံးစုပေါင်းပြီးတင်ပြတဲ့ကြောင်းအကြံပြုအပ်ပါသည်နော်အဲ့ဒါဆိုတော့တင်လိုက်တဲ့ဟာကိုနော်ဒါတွေကိုနော်ဘာဖြစ်လဲဆိုတော့ဗမာစိုက်ဘာထူပါတွေထုံးစံတိုင်းပဲဗျ Facebook ပေါ်မှာလုပ်နေတာနော်ဒီကောင်တွေကဝိုင်း report လုပ်တယ်ကျွန်တော်အဲ့ဒါကြီးကိုနော်ကျွန်တော်ကိုအဲ့ဒါကြောင့်မလို့ဘာလုပ်လိုက်လဲဆိုတော့အဲ့ဒီမှာဘယ်ရောက်သွားရှိပါဒီမှာနော် Facebook ကဝိုင်း report လုပ်တဲ့ကြတော့ Facebook မှာဘာခေါ်လဲဆိုတော့ mobocracy လို့ခေါ်တယ်။နောက် Facebook admin team မှာဆိုရင်တော့Israel စစ်သားဟောင်းနေနော်IDF ပေါ့နော် Israel Defense Forces ကနေပြီးတော့100လောက်ရှိတယ်လို့ပြောတယ်။ခေါင်းဆောင်လက်တဲ့ကောင်လည်းအဲ့ဒါပဲ။အဲ့ကြတော့ဗမာတွေကသူတို့ထောက်ခံနေတယ်ဘုရားဘာသာတွေကမွတ်စလင်တွေကသူတို့မထောက်ခံဘူးဆိုသူတို့မှလည်းမွတ်စလင်မုန်းတီးရတယ်ရှိနေတော့ဒီကောင်ဒီဘာမှမကြည့်ဘူးကျွန်တော်အပြစ်ပေးတာwe remove your post အဲ့ဒီခုနရေးထားတဲ့ဟာနော် you will hear back from us soon that's why this happened the post may try to gather sensitive information from others ဘာလဲဗျဘာ sensitive information ကိုယူလာတယ်နော်ကျွန်တော်က sensitive information ကိုသူများတွေကိုဖြန့်ပေးနေတာနော်ပေးလိုက်ပါပြီအင်္ဂလိပ်လိုရေးပြီးတော့မှနော်ဟိုကျွန်တော်အာဆီယံကဗမာချဲရဲ့နော်ဥက္ကဋ္ဌနဲ့အဲ့ဒီဝင်ကြီးရှိကိုပို့လိုက်ပါပြီခဲလုံးနေတာပုတ်ပြီးပြီပိတ်နေလို့အလကားပဲနော်တခြားလူတွေလည်းတိသွားအောင်လို့ဖြတ်လိုက်ပြီးပြီနော်အဲ့ဒါဘာလို့တိုင်လဲဆိုတော့လိမ်ပြီးတိုင်တာဗျနော် get sensitive information from others သူများရှာယူတာမဟုတ်ဘူးဗျနော်ဒီ sensitive information from our Muslims တွေကနော် Muslim တွေရှိရတဲ့ဟာတွေကိုကျွန်တော်ဖြန့်ပေးဖို့လုပ်နေတာနော်အဲ့ဒါကြောင့်မလို့ဆိုမှအဲ့ဒါဘာလဲဆိုဒီ post ရငရင်နံခါသောမြန်မာနိုင်ငံတို့မှာပလီများနဲ့လူသေးပြောက်များခြင်းမှာ1 2 3ဒါကိုပိတ်ချရတာနော် how to prevent further recession မှာဆိုအဲ့မှာကျွန်တော်ပြောင်းမဲရေးလိုက်တယ် stupid နော် Facebook AI review my post ဟုတ်တယ် stupid မလို့နော်တော့ပြောလိုက်သေးတယ်ငါတို့ကဘာသာဆိုကျွန်တော်ပြန်ပြီးအယူခံဝင်နေကြတော့ငါတို့ကဘာသာသွင်းအကုန်ရှိတယ်ရှိပေါ့ကွာဘာသာသွင်းနဲ့ဘာလိုပဲလောက်တာပဲဟိုတုန်းက2012တုန်းကတည်းကဒါကြောင့်မို့ရိုဟင်ဂျာတွေကတရားစွဲခံရတာရတယ်နော်ခေါ်ပြီးတော့အမေရိကန်ကမေးတယ်အဲ့ဒီဇဂါဘတ်ကိုအဲ့တုန်းကကျွန်တော်ထင်းရောက်စာပို့လိုက်လို့တန်ပေါင်း US တန်100နဲ့မင်းငါအသက်ခံမင်းတရားစွဲမယ်ဆိုရင်အဲ့ချန်ဆက်ပြီးကြောက်လန့်ပြီးဖင်တုံသွားပြီးတော့ကျွန်တော် report လုပ်လိုက်ရင်ချက်ချင်းဖြုတ်ချတာအဲ့တုန်းကနော် Facebook admin team ကိုစဖွဲ့တာမင်းရေကွန်ပေးနဲ့ငါ့ကိုရုပ်နေတာနော်အဲ့ဒီဟာပြန်ဝင်နဲ့နောက်ဟာရဲ့ဘာလဲဟာရဲ့ဟာကိုယ်တိုင်ဘယ်လိုလဲသမရရဲ့ပြောရေးဆိုခွင့်ရှိသူကိုယ်တိုင်နော်အဲ့နော်မှုစော်နဲ့နော်ပြန်ဝင်နဲ့အဲ့ကောင်နှစ်ကောင်ကဥဆောင်ပြီးလုပ်နေတာဒါတွေငါတက်ချီဘာညာနဲ့မဟုတ်တွေဟာတွေအကုန်ရေးတာဒါတွေကိုမင်းတို့ခွင့်ပြုထားတယ်ဆိုတော့အဲ့ဒီအစားပြီးတော့တိုင်လိုက်ရင်ဖြုတ်ချတာနော် admin team မလုပ်နဲ့ admin team လုပ်ရမယ်ဗမာပြည်အပြင်မှာလုပ်ရမယ်ဗမာပြည်တွင်းမှာလည်းရှိရမယ်အဲ့ဒီမှာခဲတို့ဗမာတွေရွေးပေးတယ်ဆိုရင်တခြားလူမျိုးစုငယ်တွေတခြားဘာသာရေးသားဟာတွေပေါင်းပါရမယ်နော်နောက်ကြတော့NLD ပဲပေးရင်စစ်တပ်ကိုစော်မယ်စစ်တပ်ပေးရင် NLD ကိုစော်မယ်မင်းတို့ဟာတွေကအဲ့ဒါခင်ဗျာအားလုံးပုံပန်အောင်အဖွဲ့ဖွဲ့ရမယ်ဆိုပြီးတော့အဲ့ဒါလုတ်ဖြစ်တယ်ဗျာနော်ကျွန်တော်ဂုံယူပါတယ်ကျွန်တော်ချလိုက်တာအဲ့ဒါနဲ့နော်ဇာဂဘတ်လည်းဖင်တုံသွားတယ်နော်အခုလည်းဒီခါလုတ်ပြန်ပြီနော်ကျွန်တော်ဒီမှာငါရေးတာဟာမင်းနားလေလားမင်းတို့လို့ဟမ်နော်ဒီကောင်တွေကိုမင်းတို့ကပြုတ်လို့ရမှာအဲ့ဒီငါ့ကိုမတရားလိန်ပြီးတော့တိုင်တဲ့ကောင်တွေအားလုံးကိုအမြဲတမ်း Facebook ကနေပြီးတော့ပယ်ထုတ်လိုက်ဖို့ဟာတဲ့နော်နောက်ကြသူတို့ကို ICC မှာ racism လူမျိုးဘာသာတာနာစော်ကားမှုနဲ့နော်
အဲ့လိုမျိုးနော်ဒါဆို genocide on Myanmar Muslim ပေါ့ဗျာအဲ့ဒါပြောနော်အဲ့တော့မင်းနားလေလားဒီမဲ့ငါအဖြေကိုငါဒီမဲ့ရေးပြမယ်နော်ကျွန်တော်ရေးထားတာ respectfully submitted on behalf of Myanmar Muslim community နော်ဗမာ Muslim တွေရဲ့ကိုစားကျွန်တော်နော်for allowing to authorize modern rebuilding ရေးဘာမှမဟုတ်နော်ဒါလေးအင်္ဂလိပ်လိုချောလေးပြန်ရေးတော့ပေါ့နော် expansion လုပ်ဖို့က vertical development of damaged masjid အဲ့ဒါ posted on May 10 to 25နော် masjid safety net structural resilience in earthquake prone regions of Myanmar ဆိုပြီးမှ earthquake မှာအဲ့ဒါတည်တဲ့ဟာတွေကဆိုရင်ဘာဖြစ်လဲဆိုရင် infrastructure မကောင်းလို့နော်အဲ့ဒါတွေဆိုဘာဖြစ်တယ်လဲဆိုရင် construction က outdated ဟုတ်ပြီနော် construction outdated ရှေးတုန်းကဟာတွေနော် century လောက်ကလုပ်တာနှစ်ပေါင်းရာနဲ့ချီပြီးတော့လုပ်တယ်နော် modern safety and seismic resilience standard နော်အဲ့ဒါမရှိဘူးအဲ့ဒါလူတွေလည်းများလာတယ်အဆောက်အဦကလည်းသေးတယ်နော် worship barrier လည်းဒီဝူကြီးကိုယ်ွယ်လူလည်းတဖြည်းဖြည်းများလာတယ်Jamaat registration နဲ့ကြည့်ရတယ်နော်proportional expansion of mosque space ဟုတ်လားအဲ့တော့ narrow entrance တွေနဲ့အဲ့ဒါကြောင့်မလို့ဒါတွေဖြစ်တယ်ခုနပြောတဲ့ဟာတွေပါပဲနော်အဲ့ဒါ protect လူတွေအသက်ကိုကယ်ဖို့ပါနဲ့ structure integrity of the mosque ဆိုဒါဒီ propose လုပ်ပါတယ် modern rebuilding เนาะအသက်ခင်မီတိုးတက်တဲ့ဆောက်လို့ရင်းနဲ့reconstruction of existing mosques using modern materials updated engineering practice and contemporary Islamic architectural practice ဒါပို့လိုက်ပါပြီเนาะအာဆီယံကိုရောက်သွားပြီမင်းတို့ကနေလိုက်ပိတ်နေလို့မရတော့ဘူးတိတယ်အလုံးနဲ့တိတယ်ဗျမင်းတို့မဟုတ်တယ်လုပ်နေတာဒီเนาะစစ်ခွေးတွေနော်စစ်ခွေးတွေဟိုခွေးကောင်းဆောင်ညံ့နေပြီးတော့မှဟိုနည်းနည်းတစ်ချက်ဟောင်းလိုက်ရင်အောက်ကကောင်ကြီးကမစားရဘွားကမန်းနဲ့အကုန်လုံးလိုက်ဟောင်းနေတာလိုက်ကြိုက်နေတာနော် facilitate expansion and vertical development ဆိုမှနော်မြေရှိတယ်ဆိုရင်နော်အဲ့ဒါဆိုတော့ horizontal နော်ချက်ဖို့ပါမြေမရှိဘူးဆိုရင် vertical ချက်ဖို့ပါနော်we remember that almost they are ဘာလဲဆိုရင် management committee တွေက detailed document တွေကို current structural condition နဲ့ formal request လုပ်ပါ religious council တွေနဲ့ national authority တွေအားလုံးထိအောင်structurally sound and scalable places of worship Myanmar can protect its citizens while upholding the sanctity and accessibility of religious life respectfully submitted on behalf of Myanmar Muslim community ဒါပါလေကြနော်ဒီကပါလေဘာသူများ information ဘာယူရလဲနော်အတိတ်ပဲမရှိတာဒါကြောင့်မလို့ကျွန်တော်ဒီမဲ့ we remove your post ကျွန်တော်အဲ့ဒါကောင်းကောင်းလေးသူတို့တီးပြထားတာနော်အဲ့ဒါတော့ဒီမဲ့တီးထားလေးနော်အဲ့ဒါခုနကပြောတယ်နော်ဒါဟုတ်ပြီနော်ဒါတော့စင်လိုက်ကတော့မရဘူးအဲ့တော့ Facebook admin ကို hashtag နဲ့လုပ်တာ hashtag နဲ့လားအဲ့တော့ Facebook admin ကြီးနော်သူတို့သိအောင်လို့ဒါမှမသိလဲနေရောဗျာဒီတိုင်းရေးရတာလိုက်ပြီးတော့စစ်နေပြီးတော့မင်းတို့တီးတာပြောင်းကြီးနာမည်ခေါ်ပြီးတီးတာဗျာနော်နာမည်ခေါ်ပြီးတီးတာနော်Facebook Myanmar authorities reported me to stop racist information လားဗမာအာဏာပိုင်တွေနော်ဒီစကားစားတွေနော်စကားစားစစ်ခွေးတွေကနော် racist information of them နော်သူတို့ရဲ့ information တွေကိုနော်ပလီတွေ chat တွေကိုပြင်တာတွေကိုအဲ့ဒါတွေကိုကဘာမှပြတ်မှာကြောက်လို့ငါ့ကိုလိန်ပြီးတိုင်ကြတယ်ရှင်းလားနော်ပြောတာလိန်ပြီးတိုင်ကြတယ်နော်အဲ့တော့ Facebook admin တွေနော်အဲ့ဒီကောင်တွေကိုပြင်းထန်အဲ့ဒီ report လုပ်တဲ့ကောင်တွေကိုအုပ်စုလိုက် report လုပ်တဲ့ကောင်တွေကိုအဲ့ဒါကိုဒီ blatant ဆိုတာအဲ့ဒီဘာတကက်ကိုပြောင်းညာပြီးလိန်ပြီးတော့ပြောတဲ့ဟာတွေအတွက်ကိုမင်းတို့ရေးယူရမယ်နော်အဲ့ဒါပြောင်းညာတဲ့ကောင်တွေနော်အဲ့တော့ Facebook admin တွေဒီခါလေးကို hashtag လုပ်ပြီးတော့ပြောတာအဲ့တော့ military cyber trooper တွေနော်စစ်ခွေးတွေကနော်အရှက်မရှိနော်ဘာလဲဆိုတော့ crimes နော်
ဘာ crime လဲဘာရာဇဝတ်မှုကျူးလွန်တာလဲဆိုတော့ငါအပေါ်မှာရာဇဝတ်မှုကျူးလွန်တာ false report တွေနဲ့ lies တွေနဲ့เนาะအမှားတွေ report လုပ်ပြီးသားအဲ့ဒီ link တွေနဲ့ report လုပ်တယ်အဲ့ဒါထပ်ပြောတာကျွန်တော်လည်းမပြီးနိုင်ဒါဒီထက်အကုန်လုံးကိုပို့တယ်เนาะဒါဆိုဒီကောင်နေတိလောက်ပြီးလောက်ဆိုရင်တော့เนาะthis time to improve Facebook AI နော် Facebook ရဲ့ AI တွေကလုံနေတာပါဆိုသူတို့ကတခါကြာအဲ့လိုလည်းပြော AI က report လုပ်တာအများကြီးဖြစ်တယ်ဘာ report လုပ်တိုင်းဖြစ်ရင် democracy ဖြစ်သွားမှာပေါ့ဗျအားလုံး report လုပ်တာနဲ့လုံရရင်တိုင်းပြည်ကပြတ်တာ democracy နဲ့ဆိုရင်ပြီးနေပြီ democracy နဲ့ Trump ကိုရွေးထားတယ်အခုလူတွေအားလုံးကမကြိုက်ဘူးဆို democracy နဲ့ဖြုတ်ချရမှာလားနော် prevail without rule of law နော် rule of law ဆိုတော့နော် rule based law တွေကမရှိတော့ပါဘူးဗျာအဲ့ဒါတွေကလည်းလို့ချာမင်းတို့ကလေ AI တွေပြောလေကွာရတယ်rule based ကိုမဟုတ်တော့ဘူးအဲ့ဒါတွေနဲ့ဒီလိုသက်နေတာတွေကိုအမေရိကန်လည်းထောက်ခံတယ်တခြားနိုင်ငံတွေလည်းဥရောပနိုင်ငံတွေလည်းထောက်ခံနေတယ်တန်တဲ့ကောင်တွေလည်းဗဇက်ပိတ်နေတယ်နော်အများကြီးပဲနော် genocide criminal report on us အဲ့ဒီ genocide criminal တွေကငါတို့ပေါ်လိမ်ပြီးပြောတဲ့ဟာတွေကိုနော်အဲ့လိုလုပ်နေတယ်ဒီမှာကျမှအရေးလည်းအတီးဆုံးနော်ဒီကခုနပြောတာမင်း Facebook admin ကဒီကောင်တွေကရေးလိုက်တဲ့စာထဲမှာငါနော်သူတို့သူများတွေရဲ့ data တွေသူများတွေရဲ့ security တွေသူများတွေရဲ့အချက်လက်တွေလိုချင်လို့နေဆိုတော့မဟုတ်ဘူးငါလူတွေရှိကိုသတင်းဖြန့်ပေးနေတာနော်ဒီစစ်ခွေးတွေစစ်တပ်ကကောင်တွေနော်ဒီအုပ်ချုပ်ရေးမှုတွေနော်တာနာရေးဥစ္စာတော့ဖြတ်ပြရမှာနော်ခွေးမသားတွေနော်အဲ့ဒါဒီဗုဒ္ဓဘာသာတာနာရေးပဲလုပ်နေမဘသားတွေပဲနော်ခွေးမသားတွေအဲ့လိုမျိုးဆိုရင်ဒီနိုင်ငံတိုင်းကအဲ့လိုတွေလုပ်လာရင်မင်းတို့ခံရမှာပဲအခုလည်းခံရမှာပဲနော်နိုင်ငံသားဥထရဝလုပ်လာပြီကွာဒီနိုင်ငံတွေလည်းရှိတာပဲသူတို့လူမျိုးမှသူတို့ဆိုပြီးတော့မင်းတို့ကောင်ကြီးခံရတာပဲလိမ့်ပြီးတော့မင်းတို့နိုင်လို့လုပ်နေမင်းတို့သွားမှာပေါ့ကွာမင်းတို့ကောင်ကြီးနော်ခွေးမသားတွေနော် juntas racist anti-Muslim news around the world ဟုတ်ပြီနော်မင်းတို့ junta စကားစားရဲ့နော် racist နော် Muslim စန့်ကျင်ရေးအဲ့ဒီ news တွေကိုငါဖြတ်နေတာနော်ဒီမှာတည့်ရတာနော် there are rumors ကျွန်တော်ပြောရင်တော့သူတို့လည်းမဖြစ်ရှင်းဘူးတခါမှ Facebook မှာတက်လာပဲ IDF ဆိုတာ Israel Defense Forces လို့ပြောတာ Israel စစ်တပ်ကကောင်ကြီးနော်ထွက်လာတဲ့ကောင်ကြီး100လောက်နော်အဲ့ဒီလူတွေကိုခတ်ထားတယ် Facebook AI team မှာခေါင်းဆောင်ကလည်းအဲ့ဒီကကောင်ပဲနော်အဲ့ဒီဟိုပါပဲတက်ကထွက်တဲ့ကောင်ပဲနော်အဲ့တော့သူတို့တွေကို don't allow the Islamophobia သူတို့မှာမွတ်စလင်ကိုမုန်းတဲ့စိတ်ရှိနေတယ်အဲ့ဒါနဲ့အလကားနေနဲ့ဒီမှာ victim တွေဖြစ်နေတဲ့နော်ဒီမှာခန်းနေရတဲ့မမမွတ်စလင်တွေပေါ်လာပြီးတော့မှဒါဒီနဲ့ဒါပညာလာပြမနေနဲ့အဲ့ဒါကြီးနဲ့အရေးယူမနေနဲ့နော်ဗမာတွေကတော့ငါတို့ထောက်ခံတာပဲဆိုဗမာတွေထောက်ခံလေနော်ဗမာတွေထောက်ခံလို့ရှိရင်ထောက်ခံသွားပြီးဖြန်သွားရက်လိုက်ပေါ့မင်းတို့ကောင်လေးနော်အဲ့ဒါနဲ့ဘာလုပ်လိုက်လဲစုတွေပေးလိုက်ပေါ့ကွာမင်းတို့ဘာလုပ်တယ်ဆိုရင်ငါတို့လာပြီးလကားနေမလုပ်နဲ့လေကွာနော်ဟုတ်ပြီနော်မင်းတို့ကောင်လေးအဆက်မရှိတာ Facebook admin when Myanmar military were committing Rohingya genocide I was attacked by the top authorities look at my blog ငါ blog ကိုကြည့်လိုက်တယ်ဗျဟုတ်ပြီနော်မြန်မာ2012လောက်ကပေါ့အဲ့ရဆိုင်မလုတ်ခင်ကမြစ်စုံပြီးတဲ့ချိန်တွေကကျွန်တော်တိုက်ခိုက်ကြဟာဒီအဲ့ဒါတွေရေးထားတဲ့ဟာတွေကျွန်တော် blog အဲ့ဒီအောက်မှာရောလုတ်ထားပါတယ်နော်ဒီမယ်လုတ်ထားမှုစောရဲထုတ်နော်ခွေးမသာရဲထုတ်ကရှိသေးတယ်မှုစောတည်သွားရဲထုတ်ကတော့လူကောင်းလေးလို့လုံနေဒါပေမဲ့ထောင်ထဲရောက်နေပါဒီကောင်လဲcyber troopers or sick quiz that repeatedly attack the Muslims of Myanmar with fake news နော်အဲ့ဒါဒီမယ်နော်ဒီမယ်အဲ့ဒါဒီအများကြီးပဲကျွန်တော်နော်အဲ့ဒါကျွန်တော်ဒေါ်ကိုကြီးရဲ့အထက်မှာဒီဘေးမှာရှိပါတယ်ဒီနားလေးမှာနော်ဘေးကဒီမယ်ကျွန်တော်ပြလိုက်ပါဒီမယ်ဒီနားလေးမှာနော်ဒီမယ်နှိပ်လိုက်ရင်ရောက်သွားမှာပါနော်ရှာလိုက်ရင်လွယ်ပါတယ်ဒီဟာတွေကအများကြီးရှိနေဘေးကနော်ဘာpost နဲ့အဲ့ဒါဘာလေဒီမယ်လေ new page အဲ့ဒီ page တွေကဒီမှာရှိနေတာအဲ့ဒီအများကြီးပဲရေးထားနော်အဲ့ဒီအကြောင်းလေး
ဟုတ်ပြီနော်အဲ့တော့ဒီမဲ့ DF admin နော်ကျွန်တော်လုတ်ခါရဲဆိုခုနပြောပြီးသွားပါပြီနော်အဲဒီခါလဲတော့တက်ချီပါညာနဲ့ဆိုမှနော်အဲ့တော့ဒီဟာပြန်ပြောရမယ်ဆိုရင်ဒီမဲ့လည်းရှိပါတယ်ဒီမဲ့ဘာလဲဆိုတော့ကျွန်တော်မိတ်ဆွေအမေရိကမှာနေတဲ့ဟာသူဖွဲ့လူလုပ်ထားတာပါဖတ်ကြပါမြန်မာ Muslim News Network ဒါမှနော်အဲ့ဒီမှာအင်္ဂလိပ်စာကိုဟာနေကျွန်တော်ထည့်ဖို့ဆိုပြီးကျွန်တော်ပေးထားကျွန်တော်အများကြီးထည့်ထားပါတယ်နော်ဒါပလီပျက်စီးနေတဲ့ပုံလေးနဲ့နော်ပြီးတော့ကျတော့ဒီခုနစာလေးဖတ်ပြတဲ့စာလေးနော်အဲ့ဒါကြီးကဘာလဲဒီမဲ့ကောင်းကောင်းလေးတက်ရလေးရေးထားပါနော်အဲ့ဒါဒီမဲ့နော်အဲ့ဒါဗမာလူဟာပါဒီမဲ့ထည့်ထားလိုက်တယ်နော်အဲ့တော့သူတို့ပြောတဲ့ဟာလေးပါကျွန်တော်ဒီမဲ့ထည့်ထားပြီးတယ်ဟုတ်ပြီနော်အဲ့ဒီအောက်မှာအဲ့တော့ထပ်မထည့်တော့ပါဘူးနော်ဟိုဟာဒီလဲရပြီအဲ့တော့လုံနေနေတော့နော်blog မှာလည်းလုပ်ထားပြီးနော် blog တစ်ခုမှာလုပ်ထားပြီး news network မှာလည်းလုပ်ထားပြီးပဲဆံပေးပြီးလုပ်ထားတဲ့ဟာနဲ့ဒါနော်ကျွန်တော်မိတ်ဆွေလုပ်ထားတဲ့ဟာနဲ့နော်အဲ့တော့ကျွန်တော် blog မှာလည်းရေးထားတယ်ကျွန်တော် Facebook မှာလည်းရေးထားတယ်ကျွန်တော်ဒီမှာအခုဆိုရင် YouTube မှာတင်တယ်နောက်ကျတော့ကျွန်တော် Instagram လည်းတင်လို့ရတယ်နော်တင်လိုက်ရင် Instagram လည်းဒီပုံနဲ့နော်ခဲရိုးတွေဗျာနော်ကြည့်ထားပါနော်တစ်ချိန်ညခံရမှာပါနော်အဲ့တော့ဒီထဲမှာပဲကြည့်Mama News Network ဒီမှာကြည့်ပါနော်ဒါသတင်းတွေအင်္ဂလိပ်သတင်းထည့်ထားဒါဒီပလီဆီယာကျွန်တော်တို့ဟိုဘောဟိုစတက်ဆရာရမန်ရဲ့ဟာမနေ့ပြန်ဟာနဲ့ဒါခုနဟာနဲ့ letter to Junet ဒါဘာလဲဆိုတော့မနေ့ကရင်တင်ထားပါနော်ဒါအနန္တဒူရီယာကျွန်တော်ခဏရေးပါတယ်ဟိုပရမာဇွန် blog စောင်းအောင်နေကနောက်ဒီကဗမာကိုကြီးနောက်အဗ္ဒူရာအခုဒီမှာလေးရေးပါလေသူဒီတယောက်ကောင်းဖို့ရောက်မှုသူတယောက်မှာပြက်လက်ငါသာဓမ္မရာကြီးဟုတ်ပြီနော်ခင်ဗျားတို့ကောင်းမှုမဘဒကောင်းမှုစစ်တပ်ကောင်းမှုနော်စစ်တပ်ကောင်းမှုနော်မင်းအောင်လိုင်းကောင်းမှုစစ်သားတွေကောင်းမှုဆိုတော့အဲ့လိုတည်းဆိုရင် NLD လည်းပြက်ပြီးနော်ဗမာမွတ်စလင်လည်းခံရတယ်နော်ခရစ်ယာန်တွေလည်းခံရတယ်ရခိုင်တွေလည်းခံရတယ်ခင်ဗျားတို့ဗမာဘိုးတော်ပါလားအဲ့လိုဖြစ်မလားဒါဓမ္မရာပဲဗျနော်သူဒီတယောက်ကောင်းဖို့ရောက်မှုသူတယောက်မှပြက်လက်ငါသာဓမ္မရာကြီးဆိုတော့ဒါနဲ့ရင်လုံးလို့မရဘူးလေဗျာဒါတော့နော်ဒါရုပ်ချက်လိုက်ရကောင်းမယ်နဲ့တူတယ်ဗျနော်ကျွန်တော်ချက်လိုက်ဦးမယ်နော်ကျွန်တော်ဆွဲကောင်းလဲမပြီးနိုင်မဆုံးလဲနော်ဟုတ်ပြီနော်ရွှေနန်းနဲ့ကြံကန်းလဲဆံမပေါင်းရံလျက်ပျော်ဆန်ရိပ်ရိပ်စီးစိမ်မကွာမင်းချမ်းသာကနော်မင်းအောင်လိုင်းနော်မင်းအောင်လိုင်းနဲ့စစ်သားတွေမင်းတို့ကြာလာယူပါဗျာခံစားနေရတာနော်မင်းတို့သေတဲ့ထီအောင်တော့တည်သွားတယ်မင်းတို့သားသမီးတွေမြေးတွေပေးရမှာပေါ့အပေးဆက်မှာပေါ့အခုကိုမင်းတို့ကြီးလက်နာစားနေရပြီဟုတ်လားမင်းချမ်းသာကမင်းအောင်လိုင်းရဲ့ချမ်းသာနော်သမုဒ္ဒရာရေမျက်နှာထက်ခဏတက်သည့်ရေပွက်ပမာတက်လျာသည်ခဏလေးပဲရေပွက်လေးထက်တယ်ခဏကျင်အာတနာငါအမတယခုလွတ်လေနော်မင်းတို့မလွတ်လေမွတ်စလင်တွေဘာသာဖြတ်ပြစ်လေပလီဒီအကုန်လုံးဖြတ်ပြစ်လေဒါအလားအလူတော်ပဲလေနော်ပြတ်သွားတယ်ဒါအတစ်ဆောက်ဖို့ဖြစ်တာလည်းဖြစ်မယ်နော်ဘာပဲဖြစ်ပေါ့လေနော်ဒါတွေကအလားရဲ့တတ်မှတ်ချက်ကအလားပဲတည်မယ်နော်ဒါကောင်းမှုလားမကောင်းမှုလားကျွန်တော်ခဏပြောဥပါတယ်နော်ဟိုတာတွေကနေပြီးတော့မှအဲ့ဒီဟိုအမယ်သွားပြီးတော့ Ottoman Empire ကြီးကိုတိုက်ပြီးတော့2 သန်းခွဲလောက်တပ်ပလိုက်တယ်အီဂျစ်မှာသွားပြီး2 သန်းခွဲလောက်တပ်ပလိုက်တယ်ဟုတ်အောက်ထီအောင်သွားပြီးတော့မှအောက်ထီအောင်ဗါလဲပါလက်စတိုင်းကြီးအောင်သွားတပ်ပလိုက်တယ်အလုံး6 သန်းလောက်တပ်ပလိုက်တယ်ဘာဖြစ်လဲအဲ့ဒါနဲ့အားနေတဲ့ဟာအယူသိမကောင်းတဲ့ဟာတွေသိအားမပြည့်တဲ့မွတ်စလင်တွေကိုဖယ်ပြီးတော့မှသူတို့မိန်းမတွေသူတို့သမီးတွေသူတို့ညီမတွေကိုတိမ့်သွားတဲ့အတာတာတွေနော်ကျွန်တော်ဦးတန်းထွန်းရာဇဝင်ဆရာဦးတန်းထွန်းဆရာကြီးပေါ့လေဦးတန်းထွန်းရဲ့စကားနဲ့ဆို conquerors are conquered သူကဘယ်မဲ့ဆိုတော့အဲ့ဒီဟိုဟာတွေရှမ်းတရုတ်တွေကဆဲလာပြီးတော့မှဟိုစကိုင်းကို
တင်းတဲ့အချိန်မှာဘုရားသာသူတို့ရှိကိုဖြတ်ပေးလိုက်တယ်ဆိုမှသူကရေးထားအဲ့လိုမျိုးအခုကလည်းဒီလိုပဲဗမာမွတ်စလင်ရဲ့အစ္စလာမ်ကသူတို့ရှိရောက်သွားတဲ့အချိန်မှာနော်အရှိလေပိုင်းကမွတ်စလင်တွေနော်ဟိုရုရှားမွတ်စလင်တွေတရုတ်ကမွတ်စလင်တွေနော်အိန္ဒိယကမွတ်စလင်တွေပါကစ္စတန်ဘင်္ဂလားဒေ့ရှ်ဟာဒီဗမာပြည်ကယူရီးယားကအင်ဒိုနီးရှားထိအောင်မွတ်စလင်တွေဖြစ်သွားတာနော်အဲ့တော့အလားပဲတည်တယ်ဗျာဘာနဲ့လုပ်မလဲဆိုတော့တခါလေအကောင်းနဲ့လုပ်ရင်လုပ်တယ်တခါလေအစိုးနဲ့လုပ်ချင်လုပ်မယ်ဒါပေမဲ့ကျွန်တော်တို့လိုက်ကြံမမီဘူးဗျနော်အဲ့တော့ဖြစ်တဲ့ဟာကိုတော့လာပြီးတော့မင်းတို့ကောင်တွေဘာလဲအလားဘာဖြစ်တယ်ညာဖြစ်တယ်လာမပြောနဲ့မင်းတို့ဘုန်းကြီးเจ้าတွေလည်းပါတာပဲဖရားတွေလည်းပါတာပဲဘုန်းကြီးတွေလည်းတည်တာပဲဒါတော့ဒါဘယ်သူမှခွဲတာမဟုတ်ဘူးဒါတော့ဖြစ်နေတာပဲနော်ဟုတ်ပြီနော်မချွတ်ဆက်အဲ့တော့ဘယ်သူမှဘာမှမလုပ်လေနော်ခန္ဓာခိုင်ကြီးအတီမမြဲဖောက်လွဲတတ်သည်မချွတ်ဆက်စားကြတော်ပါသည်နော်ရှ िख ိုးကော်ရောပူဇော်အကျုံပန်ခဲ့တို့ဤနော်ကျွန်တော်တို့လည်းပြောလိုက်ချင်ပါတယ်မင်းအောင်နိုင်နော်မင်းအောင်နိုင်တို့အောင်လင်းတွေးတို့နော်တန်တဲ့ကောင်ကြီးရောအတူတူပဲနော်အားလုံးစကားစနော်ကြတော့အေးရကောင်ကြီးရောနော်အေးရထွန်းမြတ်နိုင်ရစပြီးတော့မှနော်အဲ့ဒီကောင်ရောထွန်းမြတ်နိုင်ရောအကုန်လုံးလုပ်နေတာနော်နောက်တစ်ချိန်ကျရင်တန်ရာဆက်မှာကြိုက်လက်ထုံမှုတုံမယူလို့ကြီးညိုစိတ်တန်တခင်မုံကိုချမ်းမိစစ်စစ်အပြစ်မဲ့ရေခွင့်လျင်ပေးသွေးသစ္စာငါခန္ဓာကြီးဆိုအဲ့ဒါကိုဟိုဟာနဲ့ပြောလိုက်တော့ကြတော့ပြောရင်အလားဆုံးဖြတ်လိမ့်မှာပေါ့ခင်ဗျားတို့အလက်ကိုအလားဆုံးဖြတ်လိမ့်မယ်အဲ့ဒါပဲကျွန်တော်တို့မြင်တာခင်ဗျားတို့လည်းကံကြမ္မာရလူတွေတက်တဲ့ဟာမရင်းနဲ့ကျင့်တဲ့ဟာဒါတွေလုပ်တဲ့ဟာအနိုင်ကျင့်တဲ့ဟာတွေခင်ဗျားတို့မရက်ပါဘူးဗျာခင်ဗျားတို့ဘုရားသာအရလဲနော်ဟုတ်ပြီနော်ဒီမဲ့အဲ့ဒါကိုအင်္ဂလိပ်လူကမွတ်စလင်တယောက်အနေနဲ့ရေးထားတာဆီရီယာဂျန်နယ်မင်းအွန်လိုင်းနော်မြန်မာဂျွန်တာအတွက်ပေါ့မြန်မာရှွန်တာအတွက်အောင်ကျန်ထုံးမြတ်နိုင်အတွက်ဒေါအောင်ဆန်းစုကြည်ရော NUG ပေါ့ထောင်ထဲမှာရှိနေမယ် NUG ရဲ့ပြရုပ်ဥက္ကဋ္ဌကြီးဟိုဟာပေါ့တဘာပတိပဲပြောဘာပြောအကြီးဆုံးပေါ့လေအနန္တတူရိယရဲ့ final verse နဲ့အဲ့ဒါနဲ့ပြောတာ for Buddhists and Burma to rise to so high must Muslims for ငါတို့မွတ်စလင်တွေမင်းတို့ဗမာတွေဘုရားဘာသာတွေတက်ဖို့ဟာတဲ့နော်မင်းတို့ဗမာတွေဘုရားဘာသာတွေရခိုင်တွေတက်ဖို့ဟာတဲ့ငါတို့မွတ်စလင်တွေကကြပေးရမှာလားရိုဟင်ဂျာတွေကဗဇက်ပိတ်ပြလိုက်ရမှာလား entral deny the sky နော်ဟုတ်ပြီနော် so turn the wheel of nature's path so also declare the ones in red ဟုတ်ပြီနော်in houses gilded halls of might ဒါဆွေနန်းနဲ့ကြာငန်းလဲဆန်ဆိုတာပြောရတာပေါ့နော်အဲ lost တွေကစောင်းလုပ်ထားတဲ့ crown တွေကလင်းလက်တောက်ပနေတယ်မင်းအောင်လှိုင်တဲ့ဒေါ်စုနဲ့ဟိုဟာဗါလဲထုံးမြနိုင်လို့ပေါ့ဗျာနော် yet fleeting in their royal dream ကြီးရမှာနော်မင်းအောင်လှိုင်တို့ရဲ့ငါတို့တခါတည်းဘီရင်ကြီးလိုမျိုးဖြစ်နေပြီ like bubbles breaking on the sea ဟုတ်လား they are mortal to like you and me ခင်ဗျားတို့တွေအားလုံးကလည်းဒါမတည်နိုင်တဲ့ဟာတွေမဟုတ်ဘူးခင်ဗျားတို့လည်းတနေ့တည်မှာပဲ if mercy touched the Muslim name and gallows left us free from shame still none can run from the destined close ခင်ဗျားတို့တလားလို့လွတ်ပေးလိုက်တယ်ဆိုလဲကျွန်တော်တို့လည်းမလွတ်နိုင်ပါဘူးเนาะဒါအသက်ရှိတဲ့လူတိုင်းဟာဆိုရင်လူတိုင်းသိပါတယ်ဒါအလ္လာဟ်ရှိနေသိပြန်ရမှာပဲဆိုတော့ with lifted hand ကျွန်တော်တို့ဒူအာတောင်းပါတယ်ဟုတ်လားဒူအာတောင်းပါတယ် in prayers เนาะဒူအာတောင်းပါတယ်ခင်ဗျားတို့เนาะတန်တရားမှာပဲဖြစ်ပေါ့တချီတွေ့ကြတယ်ဆိုရင်ငါကျွန်တော်တို့ခင်ဗျားတို့ပြန်ကလေးသားချေနေတမင်မွေးကြားဆိုင်ရင်အပြန်လန်းတိုက်နေမလုပ်ပါဘူးအလားပဲဆုံးမြပါလိမ့်မယ်နော်မတရားမှုကိုအလားပဲဆုံးဖြတ်ပါလိမ့်မယ်ဟုတ်လားခင်ဗျားတို့လည်းခင်ဗျားတို့ဘာသာရလဲခင်ဗျားတို့ဝစ်လည်မှာပဲနော်လူသားသမားပြန်ပြီးတော့အပြစ်ပေးခံမှာပဲ through my faith so true and deep to Allah whom my heart upholds no Allah will mudi this final plea my spirit falls lest judgment fall where we shall wait impermanence my only stay ဟုတ်ပြီနော်ရွှေနန်းနော်ဒါမင်းခဲတို့ဘာတွေကိုပြောလိုက်တာနော်ဟုတ်ပြီနော်ဒါ
yeah finish လောက်ဆိုတော့ပါပြီเนาะအဲ့ဒါလေကြည့်ပြပါမြန်မာ Muslim News Network ဆိုတာเนาะကြည့်ပြပါအင်္ဂလိပ်လိုနဲ့ဗမာလိုကြည့်ကြတယ်ဗမာလိုပါပါတယ်ရောဗမာလိုကတော့ကျွန်တော်မိတ်ဆွေကသူကိုယ်တိုင်မထည့်တာเนาะသူကိုယ်တိုင်မထည့်တာကျွန်တော်တော့ထည့်ချင်တာတွေ့ရင်เนาะဒီမဲ့ဒါဒီမဲ့နေ့လိုက်ဗမာနေ့လိုက်ဗမာရောက်သွားမှာပါเนาะမြန်မာဆိုတာနေ့လိုက်ဒီမဲ့เนาะဥစီဘူးအတွက်ဥစီဘူးအကြောင်းရေးထားတာပါเนาะကမန်เนาะဟိုဟာဂလုံဥစောတရားစီရင်ခဲ့တာဟာเนาะဟုတ်ပြီနော်ဒါလေးနော်ဗမာလိုသူကရေးတာများပို့ပြီးတော့အာသန်တယ်ကျွန်တော်ကအင်္ဂလိပ်လိုအာသန်တယ်ဆိုတော့ကျွန်တော်ကတိုက်ပြရတာတွေဘာတွေညာတွေနဲ့ဒီမဲ့အစ္စလာမ်ဘာသာတော့မာမင်းများအရင်ကမင်းတွေကချီးမြှင့်ခဲ့တာဒီကအများကြီးနော်ဗမာမင်းများဒါအစ္စလာမ်စာစဉ်ကအစ္စလာမ်သာနာရေးကောက်စီကနေတင်ထားတဲ့ဟာတွေမျိုးတွေ့လားနော်ဘုံမူဘရှင်ရေးထားခဲ့တာနော်ဓမ္မလက်ဆောင်မှုဆိုမှဒါတွေဘလူတွေမွတ်စလင်တွေကိုဘလူတွေပေးခဲ့တယ်ဘလူတွေချီးမြှောက်ခဲ့တယ်ဆိုမှဘယင်းတွေခဲရုပ်လက်ဆက်ကြမှာဗျာဒါတွေအားလုံးကိုနှိမ်ပြီးတော့လုပ်နေခင်ဗျားတို့လည်းနှိမ်သွားတာပဲသွားတာပဲစုပ်ပြတ်သွားတာပဲနော်ဟုတ်ပြီနော်ထားပါတော့ဗျာတော့ဆိုတော့ပါပြီနော်ခဲတို့ခိုင်းရမှာပါဗျာခဲတို့လက်ရောက်လာမှာပါ